ကျွန်တော်စက်ထုံးမှာဒီကနေ့မှာတော့မန်လေးမျိုးကတရင်တဘုတ်ကိုတင်ဆက်သွားဖို့ရှိပါတယ်ကျွန်တော်တို့ဒီလောက်ရလောက်ရပေါ်မှာလာပြီးတော့တောင်းသားအကြောင်းကိုခေါင်းနေရစေနာတန်တန်နဲ့တို့ကြောက်တော်ယူတို့ချက်တဲ့စိတ်နဲ့လာပြီးတော့ကူညီတယ်မိဘဆရာတဲ့ရလည်းတို့ကလေးအတွက်လာပြီးတော့လိုအပ်ချက်လေးတွေကိုတို့စေနာပြင်းနဲ့လာတဲ့အတွက်ဒါဒီလိုပဲပူပေါင်းဆောင်ရွက်မှာပဲအကြောင်းတစ်ကြောင်းဆောင်အ
ကျွန်တော်နာမည်ကကိုစိန်မင်းပါခင်ဗျာကျွန်တော်တို့ဖွယ်လျာတော့စစ်စင်လာပါပြုပါဒါကတော့ကျောင်းမှာလိုအပ်တဲ့ဟာလေးတွေကိုကျွန်တော်တို့ဖွယ်လိုက်ဖြည့်ဆည်းပေးတာပါဒီကတော့ကျွန်တော်ဖေးစင်က20ကိုလုံးပြီးတော့ကျွန်တော်တို့စက်ပြာစီကဂါလန်20ဒါမှမဟုတ်မီတာ1ခုပေါ့ဒါကျွန်တော်ဖွယ်လျာပြုပါကျွန်တော်တို့တငယ်ချင်းတွေကလူကတော့အားလုံးအယောက်60လောက်ရှိပါတယ်အားလုံးတစ်ယောက်90တောင်းနေစက်ပြီးတော့
เออจํานวนเจ้าจาทีนี้ตัตติยะเฉยเนาะจ้องนาจ้องอยู่เนี่ยจ้องนาจ้องอยู่ห้องเลยอรกะเสร็จแล้วเนี่ยจ้องนาจ้องอยู่ห้องเนี่ยกูลาแม่จွတ်ไล่มาจ้องเปลี่ยนเพิ่นเนี่ยเฉยจ้ะเนาะอะရှင်ตมะยูจะปုံစံเนี่ยไม่ตู่တော့หูดิหลูอัจฉะดิชื่ออ่ะเนาะอะแล้วดีกะเบเซนนี่หลูมั้ยมาร์คสตีหลูมั้ยแฮนเจอร์นี่หลูมั้ยสับยานี่หลูมั้ยแล้วกูจ้องนาห้องเนี่ยดิเนาะกูอติสิทธิ์จะอภิเนี่ยเนาะกูหลูหลูดันไปแ
ီနေ့ဒါတပြားချင်လူတန်းနဲ့ဖွယ်လေးဖြစ်ပါတယ်ဟဲ့ကျွန်တော်တို့ဒီလောက်ရဲ့လောက်ရပေါ်မှာလာပြီးတော့ចောင်းသားចောင်းလူခေါင်းတွေကစေနာတန်တန်နဲ့သူတို့ចောင်းတော်ယူသူတို့ချက်တဲ့စိတ်နဲ့လာပြီးတော့គុញីတယ်မိဘဆရာတဲ့ရလည်းသူတို့ကလေးတွေလာပြီးတော့လိုအပ်ချက်လေးတွေကိုသူတို့စေနာပြင်းနဲ့လာတဲ့တွေ့ဒါဒီလိုပဲပူပေါင်းဆောင်ရွက်မှာပဲចောင်းတစ်ចောင်းဆိုအောင်မှာလေအဲ့တော့အားလုံးជ ேசு တင်ပါမန်ချက်နယ်ကိုကြည့်ရှုကြတဲ့အတွက်ကျေးဇူးတင်ရှိပါတယ်မန်ချက်နယ်ပြည်သူများအားလုံးကျေးဇူးတင်ကြပါသည်ကျွန်တော်ကဆက်ထုံးပါ